ဒီဗီဒီယိုမှာတော့အင်္ဂလိပ်စာဘာသာရပ်နဲ့ပတ်သက်ပြီးတော့တခါတည်းနဲ့ပညာရပ်၃ခုကိုတခါတည်းမျှဝေပေးသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးဟောဒီဝါကြလေးကိုကြည့်မယ်။ It is the duty of a responsible citizen to follow the law. ဒီမှာဆိုရင်ဒီဝါကြကိုကြည့်ပြီးတော့ဘာတွေလေ့လာသိနိုင်မလဲဆိုရင်ပထမတစ်ချက်ကဟောဒီဝါကြထဲမှာပါဝင်တဲ့ဝေါ်ဟာရရဲ့အဓိပ္ပာယ်နောက်တစ်ချက်ကဒီဝါကြကိုဘယ်လိုဘာသာပြန်ဆိုမလဲနောက်တစ်ခုကဟောဒီဝါကြကိုအခြေတည်ပြီးတော့နောက်ထပ်ဆင့်မွားဝါကြတွေကိုဘယ်လိုရေးနိုင်မလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဟောဒီဝါကြထဲမှာပါတယ်ဝေါ်ဟာရရဲ့အဓိပ္ပာယ်ကိုကြည့်အောင်အဲ့တော့ duty ဆိုတာက noun အလုပ်တာဝန်လို့အဓိပ္ပာယ်ရပါတယ်နောက်တစ်ခုက responsible ဆိုတာ adjective တာဝန်သိတော့တာဝန်ရှိတော့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်တစ်ခုက follow ဆိုတာနောက်ကလိုက်သည်နောက်တစ်ခုကလိုက်နာသည်နောက်တစ်ခုက law ဆိုတာကဥပဒေဟုတ်ပြီအဲ့ဒီခါမှာတခုပြောချင်တာဝေါ်ဟာရရဲ့အဓိပ္ပာယ်ကတော့အမျိုးမျိုးရှိကြတာပေါ့ဒါပေမဲ့မိမိဘာသာပြန်ဆိုမဲ့အကြောင်းအရာနဲ့စီလျော်တဲ့စကားလုံးတွေကိုရွေးချယ်ပြီးတော့ဒါကသုံးရမှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် it is the duty of a responsible citizen to follow the law ဆိုပြီးဒါဖြစ်သွားရောဖြစ်သွားတဲ့အခါမှာအဲ့တော့ပထမဆုံးဘာသာပြန်ကြည့်အောင် to follow the law ဆိုတာဥပဒေ follow ဆိုတာလိုက်နာတာဥပဒေကိုလိုက်နာဖို့ဆိုတာ it is the duty တာဝန်ဖြစ်တယ်ဘသူတွေရဲ့တာဝန်နဲ့ of every responsible citizen ဒီမှာဆိုရင် citizen က noun သူ့ကိုအထူးပြုနေတယ်every ရဲ့ responsible ရဲ့ဆို adjective တွေကအထူးပြုနေတယ်ဘလို့နိုင်ငံသားလဲတာဝန်သိတဲ့နိုင်ငံသားတာဝန်ရှိတဲ့နိုင်ငံသားတိုင်းလိုက်နာမယ်တာဝန်ဖြစ်တယ်ဆိုပြီးတော့ဝါကြလေးကရေးထားတာဖြစ်ပါတယ်အဲ့တော့သူ့ဝါကြရဲ့အဓိပ္ပာယ်ကိုကြည့်ရအောင်เนาะဒီမှာဆိုရင်ဥပဒေကိုလိုက်နာဖို့ဆိုတာတာဝန်သိနိုင်ငံသားတိုင်းရဲ့ဘာဖြစ်လဲတာဝန်ဖြစ်ပါတယ်ဆိုပြီးတော့သူကအဓိပ္ပာယ်ရတယ်ဟောဒီမှာဒီ red color နဲ့ပြတ်ထားတဲ့ဟာကဘာလဲဆိုရင်ဒီနေရာလေးတွေမှာအစားထိုးပြီးတော့မိမိအနေနဲ့နှစ်သက်တဲ့ဝါကြတွေကိုရေးနိုင်မှုဖြစ်ပါတယ်ဒီနေရာမှာဘယ်လိုဟာတွေသုံးလို့ရလဲတစ်ခုခုလုပ်ဖို့ဘာဖြစ်တယ်ဆိုတော့ဝါကြမျိုးမိမိသုံးချင်တဲ့အခါမှာရေးလို့ရတယ်ဒီမှာဆိုရင် standard structure နမူနာပုံစံလေးပေါ့နော် it is ... do ...ပေါ့ဘာလုပ်ဖို့ဘာဖြစ်တယ်ဟုတ်ပြီဒါဆိုရင်စမ်းပြီးရေးကြည့်မယ် email ပို့ဖို့ကငါတာဝန်ဖြစ်တယ်ဖို့ဖြစ်တဲ့အတွက်ကြောင့်တူရဲ့နောက်မှာထည့်ရတယ်ဘာလို့ဖို့ email ပို့တယ်ဆိုတာက send email ဆိုတော့ an email to send an email ဒါဆိုရင်ဒီတစ်ချမ်းရသွားပြီငါတာဝန်ဖြစ်တယ် it is ဖြစ်တယ်ငါတာဝန်ရဘာလဲဆိုရင် it is my duty အဲ့ဒါဆိုရင်ကြည့်အောင် it is my duty to send an email ဒါဆိုရင် email ပို့ဖို့ကငါတာဝန်ဖြစ်တယ်ဆိုပြီးတော့ဒါမိမိအနေနဲ့နှစ်သက်တဲ့ sentence လေးတွေကိုဒီ red color လေးနဲ့မှာထည့်ပြီးတော့ရေးသားနိုင်ပါတယ်ဒါဆိုရင်အခုသင်ကြားတဲ့ဝါကြကိုနားလည်လားနားမလည်လားသိရှိရအောင်ပကံဆေးဖို့ကငါတာဝန်ဖြစ်တယ်ဆိုတဲ့စာသားလေးကို comment မှာရေးခဲ့ပေးဖို့တောင်းဆိုပါတယ်